ရန်ကုန်လေးစိတ်လုံးကျွေးရရှိချိုးပြခတ်ရှင်းလင်းခဲ့တယ်လို့ရန်ကုန်မြို့ပပြားချောင်းဖွဲ့ပြောကြားတဲ့သတင်းကြောင်းအကိုပထမဆုံးအနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်ပြည်ပဆိုင်ရာလေးစိတ်လုံးကျွေးရရှိချိုးဖြစ်သူဘိုးမူဟောင်းရဲခိုင်ကိုဒီကနေ့ညပိုင်းမှာပြခတ်ခဲ့ပြီးတည်ဆုံသွားတယ်လို့ရန်ကုန်မြို့ပပြားချောင်းဖွဲ့တခုဖြစ်တဲ့ Urban House ဖွဲ့ကထုတ်ပြန်ပါတယ်။ပြခတ်မှုနဲ့ပတ်သက်ပြီးအသေးစိတ်ရှင်းလင်းတွေကိုတော့အဲ့ဒီထုတ်ပြန်ချက်မှာဖော်ပြမထားပါဘူး။ပြေခက်ခံရတဲ့ရန်ကုန်လေးစိတ်လုံးကျုံ၏အရာရှိချုပ်စုသူရဲခိုင်ဟာစစ်တကတော်ပတ်စင်လေးဆက်နေစဉ်လေးတဲ့အရာရှိတဲ့ဦးဖြစ်တယ်လို့အာနာသိစစ်တပ်ဒုကောင်ဆောင်စိုးဝင်းရဲ့တပည့်တဦးလည်းဖြစ်တယ်လို့ဆိုပါတယ်။အာဘတ်အောင်မျိုးပြပြစားတပွဲဟာအခုနေ့မက်စတာအတွင်းကလည်းတန်လင်းမြို့နယ်အတွင်းမှာမိုဘိုင်းဝန်ဆိုင်ရာဥပဒေချဉ်းကျင်သူဦးမင်းဒေသညွန့်တင်ကိုပြစ်ခတ်ခဲ့တယ်လို့ထုတ်ပေါ်ကြေညာထားတဲ့ဖွယ်လေးဖြစ်ပါတယ်။ဒီနေ့ပြစ်ခတ်ခံရပြီးတည်ဆုံသွားတဲ့ဘူမူဟောင်းရဲခိုင်ဆိုသူဟာဆေဟာနာသိမ်းပြီးနောက်ရန်ကုန်ပြည်ပဆိုင်ရာလေးစိတ်ကိုပိတ်ဆို့ဆစ်စေတာတော်လည်းရင်းနဲ့ CDM လှုပ်ရှားမှုမှာပါဝင်သူတွေကိုပြည်ပထွက်ခွာခွင့်ပိတ်ပင်တာဖမ်းဆီးတာထင်ရှားကြော်ကြားသူတွေကိုပြည်ပထွက်ခွင့်ပိတ်ပင်တာစစ်ကြောရေးပို့တာစာရာတွေမှာဦးဆောင်ပါဝင်သူတွေဖြစ်တယ်လို့ Urban House မြို့ပြပြောက်ကြားတပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဲ့ဒီပြစ်ခတ်မှုနဲ့ပတ်သက်ပြီးနောက်ဆက်တွဲရှင်းလင်းတွေကို DNA ကဆက်လက်စုံစမ်းနေစေဖြစ်ပါတယ်။ရန်ကုန်မြို့နယ်လူလူအနေနဲ့အချိန်မြင့်လာတော့မဲ့ဒေါ်လာရင်းလှုပ်ရှားမှုတွေအတွက်ပြင်ဆင်ထားကြဖို့ဒေါ်လာရင်းနဲ့လုံခြုံရေးအသေးသတိရှိကြဖို့လည်း Urban House အဖွဲ့ကတိုက်တွန်းထားပါတယ်။ဒီကနေ့ရန်ကုန်မြို့မှာဗန်းသပိတ်လှုပ်ရှားမှုကြောင့်စစ်ကောင်စီကလုံခြုံရေးတင်းကျပ်ထားပြီးတင်းတင်းကြပ်ကြပ်ဆစ်ဆီးမှုတွေဖမ်းဆီးမှုတွေလုပ်နေပေမဲ့အခုလိုပြစ်ခတ်မှုပေါ်ပေါက်လာတာပဲဖြစ်ပါတယ်။ဒါပေမဲ့ပြစ်ခတ်ခံရတဲ့ဆိုတဲ့ရန်ကုန်လေစိတ်လုံးကျုံအရာရှိချုပ်တည်ဆုံလာတဲ့ပတ်သက်လို့ DNA ကတိကျအတိမပြုနိုင်သေးပါဘူး။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းဆောင်ကတော့ဒေါ်ဆန်းစုကြည်ကျမ်းမာသက်ရွှေပြည်နိုင်ငံအတွက်ပို၍ဆွမ်းဆွမ်းတမန်ဆောင်ရွက်နိုင်ပါစေလို့ KIO စူတောင်းမြတ်တာပို့တဲ့သတင်းဆောင်ကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ကျမ်းမာ၏အသက်ရှိကနိုင်ငံအတွက်ပို၍ဆွမ်းဆွမ်းတပန်းဆောင်ရွက်နိုင်ပါစေကြောင်းဆုတောင်းမြတ်တာပို့ပါရဲလို့ကချင်လွတ်လပ်ရေးဖွဲ့ KIO KIA ဘဟုကော်မတီကယနေ့ကြားရောက်တဲ့ဒေါ်ဆန်းစုကြည်မွေးနေ့ခမ်းနားကိုစာပေးပို့ပါရဲထို့ပြင်လွန်ခဲ့တဲ့12နှစ်က KIO ဌာနချုပ်လိုင်းစာနိုင်ကျင်းပါခဲ့တဲ့ဒေါ်ဆန်းစုကြည်မွေးနေ့ခမ်းနားမှတ်တမ်းကိုလည်း KIO ဘဟုကော်မတီကပေးရခဲ့ပါရဲ2012ခုနှစ်ဇွန်လ19ရက်ကလိုင်စာ၌ကျင်းပခဲ့တဲ့မွေးနေ့ခမ်းနားမှတ်တမ်းကိုရှင်းနေရရကြောင့်မပေးပို့နိုင်ခဲ့ကြောင်းသို့ဖြစ်၍ယခုနှစ်မွေးနေ့တွင်ရင်းမှတ်တမ်းအားပေးရလက်ကြောင်း KIO ဘဟုကော်မတီရဲ့စာမှာဖော်ပြထားပါတယ်။အဲဒီစာနဲ့ပတ်သက်လို့လွန်ခဲ့တဲ့2011တုန်းမှာလိုင်စာမှာရှိတဲ့ပြည်သူလူထုရဲ့နောက်မြောက်ပိုင်းကျောင်းသားတက်ဦးတွေအဲဒီနှစ်မှာကတော့ဒေါ်ဆန်းစုကြည်ကတော့66နှစ်လားမသိဘူးမွေးနေ့ဖြစ်ပါတယ်။အဲ့ဒီမွေးနေ့မှာကျွန်တော်တို့ခမ်းနားလုပ်ပြီးမှအမှတ်တရတွေလက်မှတ်တွေထိုးထားတဲ့ဟာပေါ့နော်ကျွန်တော်တို့မပို့ပေးနိုင်တဲ့ဟာကိုဒီနှစ်သူရဲ့မွေးနေ့ကြတဲ့အချိန်မှာပြန်ပြီးပို့ပေးလိုက်တဲ့သဘောမျိုးဖြစ်ပါတယ်လို့ KIO သတင်းပြန်ကြားရေးဌာနတာဝန်ခံဘုံမှုစီတော်ဘူးကရှင်းပြပါတယ်ယနေ့ဇွန်လ19ရက်နေ့မှာကြောက်ရောက်တဲ့ဒေါ်ဆန်းစုကြည်ရဲ့88နှစ်မြောက်မွေးနေ့ကိုလည်းလိုင်စာနိုင်ကျမခဲ့ကြောင်း LED လွှတ်တော်အမှတ်တရကတည်ပြထားပါတယ်2011ခုနှစ်က KIO KIA နဲ့စစ်ကောင်စီတပ်ကြားတကြောပြန်စပွဲပြန်လဲစတင်ခဲ့တဲ့ခုနှစ်ဖြစ်ပြီးဇော်လ9ရက်နေ့မှာတိုက်ပွဲစတင်ခဲ့ခြင်းဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းဆောင်ပါကတော့ပေကျင်းခီးစင်မှာတရုတ်သမ္မတဆီဂျင်ပင်နဲ့တွေ့ဆုံခဲ့တဲ့အမေရိကန်နိုင်ငံသားဝင်ကြီးပရင်ကန်ကြောင့်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။တရုတ်နိုင်ငံကိုရောက်ရှိနေတဲ့အလဲပတ်ခီးစင်တွင်အမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီပရင်ကန်ဟာအင်ရှင်နိုင်ငံရဲ့သမ္မတဆီဂျင်ပင်နဲ့တွေ့ဆုံခဲ့ပါတယ်။ပရင်ကန်ဟာ9နှစ်နီးပါးကာလအတွင်းတရုတ်နိုင်ငံကိုပထမဆုံးရှိထားတဲ့အမေရိကန်နိုင်ငံသားဝင်ကြီးဖြစ်ပေကျင်းကိုရောက်ရှိနေတာပါ။သူဟာဇွန်လ18ရက်ကတရုတ်နိုင်ငံသားဝင်ကြီးရှင်ငယ်နဲ့တွေ့ဆုံခဲ့ပါတယ်။ဇွန်လ19ရက်မှာတော့သူဟာတရုတ်ကွန်မြူနီပါတီရဲ့နိုင်ငံသားမူဝါဒကြီးကဲဝန်ကြီးသမရရှိရိုးနဲ့ဇက်တိုက်တွေ့ဆုံခဲ့ပါတယ်။ပေကျင်းမှာရှိတဲ့ပြည်သူခန်းဆောင်ကြီးမှာပရင်ကန်ဟာရှင်နဲ့35မိနစ်ကြာတွေ့ဆုံဆွေးနွေးခဲ့ပါတယ်။ပရင်ကန်ဟာစူပါပါဝါနှစ်နိုင်ငံသားတတိယရိုးရင်းပြက်စီလာနေတဲ့ဆက်ဆံရေးအခြေအနေတွေကိုကုစားမှုရည်ရွယ်ချက်နဲ့ပေကျင်းကိုရောက်ရှိနေတာပါ။ရှင်နဲ့ဆွေးနွေးပြီးသတင်းနောက်တွေနဲ့တွေ့ဆုံချိန်မှာပရင်ကန်ကတရုတ်နဲ့အမေရိကန်ကြားကဆက်ဆံရေးကိုထိန်းကြီးကိုင်တွေရာမှာကြီးမားတဲ့စိန်ခေါ်မှုတွေရှိနေတယ်လို့သဘောထားအကွဲလဲမှုတွေနက်နက်ဆိုင်ဆိုင်ပေါ်ပေါက်နေတယ်ဆိုတာကိုဖုံးကွဲမထားလို့ကြောင့်ဒါပေမဲ့ဆေးဆဲရမယ့်လမ်းပေါ်မှာနှစ်ဖက်စလုံးရဲ့ကောင်းကျိုးတွေရောကမ္ဘာကြီးရဲ့အကျိုးစီးပွားအတွက်ပါပုံမိုတင်တော်ကောင်းမွန်မဲ့အခြေအနေမျိုးကိုရေးချယ်ရမှာကနိုင်ငံလုံးရဲ့တာဝန်နဲ့လက်ခံထားတဲ့အကြောင်းလဲပြင်ကန်ကဆိုပါတယ်။
လာမယ့်သတင်းပတ်တွေတွင်ပေကျင်းကိုအမေရိကန်ရဲ့နောက်ထပ်ထိပ်တဲ့ရရှိတွေလာရောက်မှာဖြစ်မယ်လို့ပြည်ငံကခံမှန်းခဲ့သလိုတရုတ်ဆိုရကိုယ်စားလှယ်တွေဝါရှင်တန်ကိုလာရောက်မယ့်ကိစ္စမျိုးတွေလည်းဝမ်မတတကျိုးဆိုမှဖြစ်ကြောင်းသူအပြောကြားသွားပါတယ်ပြည်ငံရဲ့ကိစ္စမှာတည်တာထင်ရှားတဲ့ညှိနှိုင်းသဘောတူမှုမျိုးတွေမရရှိခဲ့သေးပေမယ့်နောက်ပိုင်းမှာကျိုးအမေရိကန်ကိုယ်စားလှယ်ဖွ
ayam pare kaisar kulo macam begi pare. Mula, pelinga hati orang yang guna sama malaya posisi entah kebimele. Tiup sebaya mubiya bubau telo, mereka lipai nanti cuci ager sore susu mubiya duitau. Kiri singa lana si suci bocah pelanggan awet separe. Selebih di sebimele duitau agaro, kelimu rempah mentah pendene. Bangwe tu mewut mitau sekau, sekau si taka pensi le duitau agu selebih di sebimele separe. Kelimu rempah ni nene paya, pemane payang si terjune. Bawah itu bawah yang mudah itu saya ucap menyeu sekarang si tegak pensi tuan lu tidak akan jaga objek cawari. Nyuma si reu melambi pena, pemenye turuio, payau le turuio, nasi dah makau. Nia semua mudah itu pernah lalu klik piti hebat pun dah gua objek cawari. Pensi tu mian, pemain tuan la cara mudah mian pipi. Pandai bawah itu mian mau cale, mian tadi mian objek cawari. Pemain bisi awal si turuio, pemain bisi lawe le mudah itu pernah le. Ayam ini labi panuari lukli juga juga berjawari. Sini solat sekuye nenek cerai kena. Klimu lansoji, klimu masih usikan si tetamnya ga. Ayam ini apa yang kanis ibu yang si labi. Paman nenek itu bishone bayau si desuku pensi tuanzelo. Jinse ini nedumnya berjawari. Paman tuanam ini, nasi dua mati ya dewu, pialo malu mati ya dewu lumiu kena juga berjawari. Pensi thari, nenek itu mian nenek bayau nenek itu nenekku. Naibai tu yang pialu begi dole, am yasu go pensi thasa pialu klimu endu ga biar cawari. Pensi kaya tu yasu, yeni yeni ti pialu dejau, klimu ma pido kawe thabu ye botu ga le biar cawari. Lagau ga selebi, cuchu alu mahu dalu ni le, seosu garo, bahu cang ni dale turu, thamelau tese chatlu pi ni dalu biar cawari. Tobi, yeni ma klimu na segau si tetam yaga. Nian yang percaya bi sisi jenis awal di tangan tegak biar cawari. Seni mah, nengen orang timing yang buku dah sesuji, kena sesuji bi mui ni lepje pare. Sedaya, pensi tenen kena yari dah sesuji bi mui ni timagu. Biarin ni nengen kama bi mabi tu mian, ni mui zombie biro ni cara lepje pare sih. Selebi, tenser bi mendrin cawaro, dah sesuji bi siwa ye cembi pido, mesra cawana nego. Enuji bahu bayi itu cembi buku pi kah terdrin cawago selebi tenser bi mabi pare. Australia nengen dah siwa ye penyiasat mesra cawana nego. Amuita niyo ye soya, enuji ye cakala bahu bayi itu cembi buku pi kah lajau. Jadi solah satu ye ni ma enuji kah cobi amare. Nengen orang timing yang buku dah sesuji, siwa ye cembi, mesra cawana nego amuita niyo ye soya anati do, ame cemian cawana thawna satu ya. Ane thado kui anati kah cawe bejim pi caw, enuji cobi jema popya cawari.